ရန်ကုန် စီးပွားရေး တက်သောက်သော် ဝင်မှွေ အတွက် လူတွေနှုတ် ပြေ စာမျက်ပွဲ ကို လာရောက် ပြေ ဆိုသူ ဦးရေ ဟာ 89 ရာခိုင်နှုန်း ရှိတယ် လို့ သတင်း ရရှိ ပါတယ်။ ရန်ကုန် စီးပွားရေး တက်သောက်သော် မှာ လူတွေနှုတ် ပြေ စာမျက်ပွဲ ကို ဇူလိုင်လ 30 ရက်က နေ ဩဂတ်လ 8 ရက် အထိ စစ်ဆေး ခဲ့တာ ဖြစ် ပါတယ်။ အဲဒီလို စစ်ဆေး ရမှာ ရန်ကုန် စီးပွားရေး တက်သောက်သော် လှိုင် နယ်မြေ နဲ့ ရန်ကုန် စီးပွားရေး တက်သောက်သော် ဂျွာသာကြီး နယ်မြေ ကို ဝင်မှွေ လျှောက်ထားသူ ဦးရေ 3500 ကျော် ရှိ ပြီး အဲဒီ ထဲက လာရောက် ပြေ ဆိုသူ 3000 ကျော် ရှိ က အကြောင်း မျိုးမျိုး ကြောင့် ပြက်ကွက်သူ ဦးရေ ကတော့ 900 တက် ဦး ရှိ တယ် လို့ သိ ရ ပါတယ်။ ကျောင်းသားကျောင်းသူတွေအနေနဲ့ကတော့ဒီအကြောင်းမျိုးကြောင့်ပြက်ကွက်တာတွေရှိပါတယ်။အဲ့လိုပြက်ကွက်တဲ့အခါမှာဒီဘာသာရပ်တစ်ခုသူတို့ရသွားလို့ပြက်ကွက်တာလည်းရှိတယ်။တချို့ကကြတော့လေဒီလျှောက်လွှာတော့တင်းတယ်။အကြောင်းမျိုးမျိုးနဲ့လာမဖြေတော့တဲ့ဟာတွေလည်းရှိတယ်။သူတို့သဘောနဲ့ပေါ့သူတို့ဒီမလာတော့တာတို့သူမိဘတွေကနေပြီးတော့မှကျွန်တော်တို့ဒီအင်တာဗျူးမဝင်တော့ပါဘူးဆိုပြီးတော့မှပြန်ကြားတာတွေလည်းကျွန်တော်တို့ရှိပါတယ်။ကျွန်တော်တို့ဘက်ကတော့ဒီကလေးတွေရဲ့အခွင့်အရေးမနစ်နာနိုင်အောင်မနစ်နာအောင်လို့ကျွန်တော်တို့သူတို့ရဲ့ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေအားလုံးကိုကျွန်တော်တို့ဆက်သွယ်ပြီးတော့မှလေဒီအချိန်မီလာရောက်အင်တာဗျူးနိုင်အောင်ပေါ့နောက်ကျွန်တော်တို့ရက်အပူ၄ရက်ကိုလည်းထပ်ဆောင်းပြီးတော့မှအင်တာဗျူးပေးပါတယ်အခုဆိုလည်းကျွန်တော်တို့13ရက်နေ့ထိယူပေးမှာဖြစ်လို့ကျွန်တော်စနေနေ့ရက်13ရက်နေ့ရက်ကိုလာပြီးတော့မှအင်တာဗျူးနိုင်တယ်ဆိုတာလေးလည်းကျွန်တော်ဒီကနေပြီးမှသတင်းကောင်းပါလို့ပါတယ်ရန်ကုန်စစ်ပွဲတက်ကတော့မှလူတွေနှုတ်ပြေဆိုင်ပွဲစစ်စစ်ဖို့တတ်မှတ်ထားတဲ့ရက်ပြီးဆုံးသွားပေမဲ့လည်းရေကြီးတဲ့ဒေသကသူတွေနဲ့အကြောင်းမျိုးမျိုးကြောင့်မလာနိုင်တဲ့သူတွေအတွက်ဩဂတ်လ23ရက်နေ့ထိဆောင်းဆိုင်ပေးမယ်လို့သိရပါတယ်။ဆောင်းဆိုင်ပေးတဲ့ကာလပြီးဆုံးသွားရင်တော့ဝင်ငွေရွေးချယ်မယ့်လုပ်ငန်းတွေစတင်ဆောင်ရွက်တော့မှာဖြစ်တယ်လို့ရန်ကုန်စစ်ပွဲတက်ကတော့တင်းနေရေးဌာနရဲ့ဌာနမှဦးတန်းစိုးဦးကပြောပါတယ်။ဝင်ငွေလက်ခံမဲ့ဥယေကတော့ရန်ကုန်စစ်ပွဲတက်ကတော့လှိုင်းနေမြေအတွက်ကျောင်းသားကျောင်းသူ200နဲ့ရွာသားကြီးနေမြေအကြောင်းအတွက်ကျောင်းသားကျောင်းသူ1200စုစုပေါင်း1400လက်ခံသွားမှာဖြစ်ပါတယ်။ဝင်ငွေရရှိသူတွေရဲ့စာရင်းကိုတော့လာမယ့်စက်တင်ဘာလ19ရက်မှာထုတ်ပြန်ကြေညာပေးမှာဖြစ်ပါတယ်။